ောင်းပန်းမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်းပန်းမင်း YouTube Channel မှာပြန်လည်ပြန်ဆိုပါခင်ဗျာကျွန်တော်တို့ Channel ကို Subscribe Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့ချန်ပီယံမြောက်ပိုင်းကတိုက်ပွဲအခြေအနေတွေဖြစ်ပါတယ်ဘူဆယ်တရားငါးမိုင်ကုန်တန်ရေးစုံကိုအလုံးစုံထိချုံနေရညင်အောင်မာမိုက်သုံးဖက်ကဆက်ပေါ်ကြတာပေါ်ကြတာပါလေလင်ကန်မြောက်ပါဝင်ရှမ်းမြောက်ဒေသမှာတိမ်ပိုက်ထားတဲ့မြောင်းကိုကုရှိလာပြီးတော့ချုံမြို့တွေကတော့ပိတ်ဆို့တိုက်ခတ်နေတဲ့အခြေအနေဖြစ်ပါတယ်ချန်ပီယံမြောက်ပိုင်းဘူဆယ်တရားငါးမိုင်ကုန်တန်ရေးစုံကိုမြောက်ပိုင်းညင်အောင်မာမိုက်သုံးဖက်ကအတိုင်းအတာတစ်ခုထိထိန်းချုပ်နိုင်ပြီဖြစ်ပြီးလုံးစုံထိန်းချုပ်နိုင်ရတော့ဆက်လက်ဆောင်ရွက်တော့မယ်ဖြစ်ကြောင်းညင်တော်မာမိတ်၃ဖွဲ့ကတရားဝင်ကြေညာထားပါတယ်။ဒီဇင်ဘာ18ရက်နေ့ညနေပိုင်းထုတ်ပြန်တဲ့ကြေညာချက်မှာမူဆယ်တရားငါးမိုင်ကုန်တော်ရေးစုံကိုညင်တော်မာမိတ်၃ဖွဲ့ရဲ့လက်အောက်မှာပြည့်ဝမဟုတ်သည့်တိုင်အတိုင်းအတာတစ်ခုထိထိန်းချုပ်နိုင်ပြီဖြစ်ကလုံးစုံထိန်းချုပ်နိုင်ရတော့လဲဆက်လက်ဆောင်ရွက်လျက်ရှိကြောင်းအပြိုင်နဲ့တဲ့တည်တငါနှစ်ခွန်စစ်စင်ရေးဒုတိယဆင့်ကိုအချိန်ဟုံမပြတ်ဆက်လက်အကောင့်ထဲပေါ်နေကြောင်းထုတ်ပြန်ထားပါတယ်။အားဖြင့်ဒီဇင်ဘာ19ရက်နေ့မှာတောင်းတမလို့ချင်နာဝဲကနန်ခမ်းမြို့မှာရှိတဲ့စစ်ကောင်စီရဲ့စခန်းသိက္ကုံအပါဝင်တပ်စခန်းကြီးငယ်ပေါင်းစုစုပေါင်း20ခုလောက်ကိုစစ်စင်ရဲ့တလအကြာမှာအပြစ်သက်ချင်းမုံတိုင်ပိုင်နိုင်ခဲ့ပါတယ်။နန်ခမ်းမြို့ကိုလည်းအလုံးစုံထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းချင်နာဝဲကထုတ်ပြန်ထားပါတယ်။စစ်ကောင်စီကလေကြောင်းမှအပြင်းအထန်ခုခံတိုက်ခိုက်ခဲ့တယ်လို့ချင်နာဝဲကအပြစ်အသက်ချင်းမုံတိုင်ခဲ့နိုင်ခဲ့ကြောင်းတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကဗုံးမှုအစစ်အပါဝင်အလောင်းမြောက်များစွာနဲ့လက်နက်ခဲရံတဲ့စစ်သုံးဆောင်ပစ္စည်းအများပြားတွေကိုတင်စီရမယ်ကြောင်းထုတ်ပြန်ထားပါတယ်။ရန်ကန်မြို့မှာရှိတဲ့စစ်ကောင်စီရဲ့စက္ကခမှုအခြေစားကိုကဲနေတဲ့စခန်းတွေကိုတာအတမတော်ထင်ရလာဝဲကအလုံးစုံဝင်ရောက်ရှင်းလင်းသိမ်းပိုင်နိုင်ခဲ့ပါတယ်။တည်တငါနေကွန်စစ်စရဲအတွင်းနိုဝင်ဘာ19ရက်နေ့မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့တရင်ဘက်ငါပတ်တန်ဒီဇင်ဘာ19ရက်နေ့မှာစစ်ကောင်စီရဲ့စခန်းသိက္ကုံအပါဝင်တပ်စခန်းများဖြစ်ကြတဲ့ဂန်ဂေါ်တပ်စခန်း7မိုင်13မိုင်microwave panse takwan hayai mywi thinkan manpu wayo roje manwei ya saka ne asoya thana san ya yon a long do ko a long song tain pat ya shi tha ba de nan ka myo nan ma sit da sit kaun se tat saka ne ya yin a 900 ni ba shi bi saka ka khun la au kan tat phit de khala ya 26 khama ya 25 26 ne dakasa to ma la yaut thu sit sin saka cha de tat saka ne phit ba de နန်ကမ်မြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်နေတဲ့အတွင်းမှာစစ်ကောင်စီဘက်က Jackfighter 206ကျင်း Y8 ဖြင့်35ကျင်း Y12 ဖြင့်40ကျင်းတိုက်ခိုက်ရရဟရင်ဖြင့် MI-25 25ကျင်းလာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့ဖြတ်အားဖြင့်ပေါင်900ပုံကိုလည်း12ကျင်းအသုံးပြုခဲ့တဲ့အပြင်အစိမ်ငွေပုံကိုပါအသုံးပြုခုခံတိုက်ခိုက်ခဲ့တဲ့သိရပါတယ်နကမ်မြို့နယ်စစ်ကောင်စီမှတပ်တစကနဲ့နဘကတပ်စကနဲ့မှလည်း105 120 155 always လက်နက်ကြီးအကျဉ်း900ထပ်မနဲ့အသုံးပြုတိုက်ခတ်ခဲ့ပါတယ်။ဒါပြင်စစ်ကောင်စီတပ်ဟာ ADR 42 လေယာဉ်နဲ့လက်နက်ခဲရရက်ခါတွေကိုစခန်းသိက္ကုံမှာအကျဉ်းဖန်များစွာလာရောက်ပစ်ချခဲ့ပါတယ်။ဒီစမှာစနေရနေ့မှလည်းထောက်ပို့ရင် MR-5 ဖြင့်3ကျဉ်းစစ်ကောင်ရင်ရတရားနေပါထပ်မပြစ်တင်ထားခဲ့ပါတယ်။စစ်ကောင်စီနန်ကမ်တပ်စခန်းကိုတာအန်တမတော်ထင်ရနာဘက်ကတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီဘက်ကအရက်ပဲဦးတည်တိုက်ခိုက်မှုကြောင့်နန်ကမ်မြို့နယ်ဒေသခံကလေးတုံးအုပ်ပါဝ73ဦးသေဆုံးခဲ့ပြီး43ဦးကဒဏ်ရာရရှိခဲ့ပါတယ်။ဘာသာရေးဆောင်အုံးတွေဖျားကြောင်းကန်တွေစီယုံတဲ့လူနေအိမ်80လုံးလက်နက်ကြီးထိမှန်ပစ်စစ်ခဲ့ပြီးတော့လူနေအိမ်20လုံးမိလောင်ပစ်စစ်ခဲ့ရပါတယ်။နန်ကမ်စခန်းတပ်ဘက်ကလည်းအတွင်းမှာစစ်ကောင်စီဘက်ကဘုံမှုအစင်အပါဝင်အလောင်းများစွာနဲ့စစ်တုံးပန်းတွေကိုပါဖမ်းဆီးရမိခဲ့တယ်ဆိုပါတယ်။တိုက်ပကလာတို့မှာစစ်ကောင်စီရဲ့လက်နက်ခဲရံတဲ့လက်နက်ကြီးအပါဝင်စစ်တုံးဆောင်ပစ္စည်းများတို့ကပါတိမ်စီရမိခဲ့တယ်လို့ထင်နာဝဲကထုတ်ပြန်ထားပါတယ်။ထင်နာဝဲကနန်ခမ်းမြို့ကိုတိမ်ပရရှိဖို့တော့တည်တင်းကနစ်ခွန်စစ်စင်ရဲ့အသွင်နိုဝင်ဘာ18ရက်နေ့မှဒီဇင်ဘာ18ရက်နေ့အထိရက်ပေါင်း37ရက်ကြာတိုက်ခိုက်ခဲ့ရတယ်လို့သိရပါတယ်။နန်ခမ်းမြို့စခန်းတစ်ကုန်းကိုတိုက်ခိုက်တိမ်ပရန်တိုက်ပကလာတို့မှာတောင်းတမတော်ထင်နာဝဲစစ်တရော်တွေကရွရွချွန်ချွန်တိုက်ခိုက်ခဲ့ပြီးတော့စစ်တရော်များ49ဦးမြင့်မြတ်စွာအသက်ပေးလူခဲ့ရပါတော့145ဦးထိခိုက်တရရရှိကအသက်သွေးကျွေးရင်းနှီးမှုများစွာပေးဆက်ခဲ့ရတယ်လို့ထုတ်ပြန်ထားပါတယ်။အခုချိန်မှာတော့ထီယနာဝေယနန်ခတ်မြို့ကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်ပါတယ်။
ထို့သူမန်တုံမြို့မှာရှိတဲ့စစ်ကောင်စီရဲ့ခလရက်တရ30တပ်စခန်းကိုလည်းတောင်းတမလို့ထင်တာပဲကထိုးစစ်စင်တိုက်ခတ်ခဲ့ပါတယ်တိုက်ပွဲဖြစ်ပေါ်နေစဉ်အတွင်းမှာမန်တုံမြို့အနီးတစ်ဝက်ကကြေးရွာတွေကိုစစ်ကောင်စီဘက်ကလေကြောင်းပစ်ကူအများပြအုံပြုခဲ့ရပါတယ်ရှမ်းမြောက်ဒေသမှာညင်နောင်မမိတ်၃ဖက်ကတိုက်ခိုက်သိမ်းပိုက်ထားတဲ့မြို့ကုန်းမြို့ရှိလာပြီးဖြစ်ပါတယ်တိမ်မီပေါင်းဆိုင်ကျူကုတ်ပန်ဆိုင်ချင်းချောနမ်ဆန်နမ်ခမ်းမုံကိုကုံချန်ကွန်းလုံတို့ဖြစ်ကြောင်းသိရပါတယ်တစ်စက်တည်းမှာပဲတရုတ်အစိုးရနဲ့စီးရီးအချင်းနဲ့ဆွေးနွေးညှိနှိုင်းမှုမရှိကြောင်းထင်တာပဲကပြောထားပါတယ်စစ်ကောင်စီတပ်နဲ့မြောက်ပိုင်းညင်နောင်မမိတ်၃ဖက်အကြားညာရီအပစ်ကက်ရဲစဲဖို့တရုတ်နိုင်ငံကဂျာဝင်ညှိနှိုင်းပေးတယ်လို့ဒီဇင်ဘာ16ရက်နေ့မှာတရုတ်အစိုးရကထုတ်ဖော်ပြောဆိုပြီးနောက်မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ထိန်းချုပ်နေမြေတမှာတိုက်ပွဲတွေရည်တန်းသွားခဲ့ပေမဲ့ရခိုင်တပ်တော် AA နဲ့တအားမျိုးသားလူမျိုးရေးတပ်မတော်ထင်တာပဲနေမြေတမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေကြပြီပါတယ်ဒီကျွန်တော်အမျိုးသားအတွက်ကိုစားပြင်းတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ဘယ်သူဖွဲ့စည်းဘယ်သူနိုင်ငံရဲ့ဩဇာအာဏာအောက်မှာတော့မရှိပါဘူးဒီထက်ကပြန်ကြည့်စင်တော့ဒီတရုတ်နေဆက်နဲ့ကျွန်တော်နေမီယာနေမီချင်းချီဆမ်မှုတွေရှိပါတယ်။အဲလိုမျိုးအစိုးမာတွေတရုတ်ဘက်ကကျွန်တော်နဲ့ဆွေးနွေးနေရတယ်ရှိပါတယ်။ဆွေးနွေးတယ်ဆိုတော့ဒီစီးရီးစီယာပိစားတော့ပါပါပေါ့ဒီသူတို့ကတော့တော်တော်ဆွေးနွေးကြရတယ်။နေမီနေဆက်တွေတပ်ပြီးနေကြီးပေါ့ကြာချင်းချီဆောင်ရွက်ပြုဖို့ဒီဆော့ဆော့ပြောတဲ့ကြာဖြန့်လုပ်ငန်းတွေနေနေမြန်မာပူပေါင်းပါဝင်ပြီးဖို့အဲလိုမျိုးတွေတော့ရှိတာပဲ။ရှမ်းပြည်နယ်မြောက်ပိုင်းမှာမြို့နှမြို့ကိုထင်တာဝဲကတိုက်ခိုက်သိမ်းပိုက်ထားပြီးတော့အလုံးစုံထိန်းချုပ်ထားပါတယ်။တစက်တည်းမှာပဲမန်တုံနံပါတ်2ခုခံမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်။2023အကုန်ဒီဇင်ဘာလမှာနမ်ဆန်မြို့မူဆယ်တရားငါးမိုင်ပြူဟာကုန်းနဲ့လောက်ကန်မြို့ကရန်လုံးတိုင်ကိတ်နဲ့နမ်ခမ်းမြို့တပ်စခန်းတွေကိုမြောက်ပိုင်းညနာမှာမိတ်တပ်ဖွဲ့တွေကသိမ်းပိုက်ထားပြီးဖြစ်တယ်။မင်းစင်အော်ဒီ operation စလိုက်တဲ့အချိန်ဒီချင်းစခန်းကုန်းတွေမှာကျွန်တော်တင်ရမိတဲ့ဟာလေဒီကျွန်တော်တင်ရမိတဲ့လက်နဲ့တွေတို့ရဲ့ခဲရန်တွေအများကြီးရှိတယ်။အဲ့ဒါကိုတို့စခန်းကုဆုခွာသွားတယ်။အဲ့ဒါပြကြည်ချင်းအဖြစ်ဒီအောက်ချီမှာတော့ပြောမစင်တော့အဲ့ဒီလက်နဲ့ခဲရန်တွေတော့တို့စက်တိုက်နေလို့ရှိရင်တိုက်လို့ရတယ်။ဒါမှမဟုတ်တို့ကမတိုက်ဘူးတို့ကဆုခွာသွားတယ်။အဲ့ဒါဘာကြောင့်ကြည့်မစင်ဒီသူရဲ့လက်အောက်ကဒီအခုရှိနေတဲ့စစ်သားတွေလည်းတပ်ဝဲတိုက်လို့စိတ်ရောမရှိတော့စစ်ကောင်စီဘက်ကလက်နက်ကင်အဖွဲ့နဲ့ပြင်မိုက်သွင်းနဲ့နေမည်ဆိုပါကဒေသရှိပြည်သူများသာခံစားရမည်ဟုစစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်မှုကြီးမြင်းအောင်လိုင်ကပြောထားပြီးတော့ဗိုလ်ချုပ်စောမင်းတို့ကလည်းအယက်သားနေထိုင်ရာကနေလက်နက်ကင်အဖွဲ့ရှိမည်ဆိုပါကစီရဲပြစ်မှတ်တတ်မှတ်ထားပြီးတိုက်ခိုက်သွားမည်ဟုတည်တည်ပြောထားပါတယ်စစ်မြေပြင်ရှိဝင်ဆိုင်တိုက်ပွဲတွေမှာပြန်လဲထုစစ်စင်နိုင်ခြင်းမရှိတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲနဲ့မတက်ဆိုင်တဲ့လူနေအိမ်တွေ၊ဇေဒီပထိုးတွေ၊ဖျားကျောင်းကန်တွေကိုပြစ်မှတ်ထားတိုက်ခိုက်နေပါလေ။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရှမ်းမြောက်မှာရှိတဲ့လမ်းဆန်းမန်တုံ၊ဒကန်ပြည်နယ်မှာရှိတဲ့ရံပြဲမြို့တွေမှာအယက်သားတိုက်ခိုက်တိုက်စင်မှုများပြားလာနေပါလေ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကျေးဇူးအပ်ရတဲ့အတူပဲကျေးဇူးတင်ပါတယ်။အားလုံးပဲကိုစိတ်နဲ့တည်းချမ်းမွှေးနှမ်းကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်။ဟိုးမယ်ဟိုးမယ်လေရန်ဟို